ောက်ဆရာမလိုလောက်တော့ပါဘူးပြိတ္တတော်တော်များများလဲဒါနားလဲပြီးလောက်ပါပြီတမွန်လဲဒါဟိုကိုကကြည့်လိုက်တဲ့အချိန်မှာတစ်ပတ်ကိုလည်းတောက်လျှောက်ကြည့်လာတာလေတောက်လျှောက်ကြည့်လာတဲ့အချိန်မှာကိုကလည်းမြင်ရတာကသူတို့ရဲ့အရေးချင်းတွေတိုးတက်လာတယ်သူတို့ဆိုတာဟိုဘယ်လိုပြောမလဲအရင်အားရတဲ့စိတ်နဲ့ဟိုချီကျူးခြင်းနဲ့စိတ်နဲ့ကိုကရေးလိုက်တာပေါ့နော်ဒါပေမဲ့ဟိုပြိတ္တတွေပြောသလိုပေါ့လေဟိုစကားကိုရဲ့စကားအတုံးနှုံးကဟိုကိုကတော့စိတ်ထဲမှာဘာမှအဲ့လိုသူများထိခိုက်ပါစေလည်းမရည်ရွယ်ဘူးသူများဟိုအဲ့လိုမျိုးတစ်ခုခုဖြစ်ပါစေဆိုတဲ့စိတ်မရှိကိုကဒီဘက်မှာအရင်အားရပြီးရေးလိုက်တာပဲဒါပေမဲ့ဟိုပြိတ္တတွေပြောသလိုပေါ့လေကိုကနူးပြင်ရရှင်ဖြစ်နေတဲ့အခါကျတော့စင်ကျင်ပေါ့နော်ဆိုတော့ဒါလည်းကိုယ့်ချစ်လို့စေတနာနဲ့သူတို့ပြန်ပြောတာလို့ပဲတမုံလက်ခံထားတယ်ဟိုကြံနာတော့ဟိုသူ page မှာလည်းတမုံရေးထားပါတယ်ဟိုဒီစကားအတုံးနှုံးဒီလိုမျိုးအတိတ်ပဲရောက်သွားတယ်ဆိုရင်တမုံတောင်းပန်တယ်တမုံမှားတယ်တမုံတောင်းပန်တယ်အဲ့လိုမျိုး page ကနေလည်းတောင်းပန်ပြီးသားပါဟိုကိုကတော့ဘာရွေးချက်မှမရှိပါဘူးကိုကဟိုဒါကိုချစ်လို့ကိုဟိုဒီတိုင်းအားရဝမ်းသာနဲ့ရေးလိုက်တာပါပဲဘာစိတ်မှမရှိပါဘူးဒါတော့ over ပေါ့နော်ဟိုနားလည်းမှုလွဲတယ်လို့လည်းထင်ပါတယ်ဟိုဒါကိုတယောက်ထင်းတဲ့လူတွေအများကြီးနဲ့ဆိုတော့လေဟိုသဘောထားကွဲလွဲမှုတွေတော့နားလည်မှုလွဲတာတော့ရှိနိုင်တာပါပဲဟုတ်ဟိုတကယ်အဲ့လိုမျိုးလူမျိုးရေးပိုင်ညာမရှိပါဘူးဟိုဒါတမုံအမှုပြန်အတန်းတောက်လျှောက်မှာလဲတမုံလုံးနိုင်တဲ့လောက်ပရဟိတဆိုလဲဟိုဘယ်လူမျိုးလုတ်ပေးမယ်ဆိုတာမျိုးမရှိခဲ့ဘူးကိုတတ်နိုင်တတ်နိုင်တဲ့လောက်ကိုအကုန်လုံးလုတ်ပေးတာပါပဲဆိုတော့ခွဲခြားမှုကတော့မရှိပါဘူးဟိုဒါတော့တိုက်ဆိုင်မှုလို့လဲပြောလို့ရတာပေါ့နော်ကိုဟိုအရန်တော်တယ်လို့ကိုလက်ခံလိုက်တဲ့သူကဒါကိုလူမျိုးဖြစ်နေရဲ့ဒါပါပဲတိုက်ဆိုင်မှုတစ်ခုပါပဲဟိုဆွဲပြီးတော့အဲ့လိုမျိုးအားပေးတာတော့မဟုတ်ပါဘူးဟိုကိုကတော့ဟိုကိုရဲ့ဒီကိုရဲ့လူမျိုးဆိုတော့ဟိုရင်းနှီးမှုတစ်ခုလဲတော့ချက်ချင်းတော့ရှိသွားတော့ဒါပေမဲ့အဲ့လိုအစွဲနဲ့အားပေးတာတော့လုံးဝမဟုတ်ဘူးဟုတ်ညညတော့တော့တော်တော်ဝမ်းနည်းနည်းခံစားခဲ့ရသေးတယ်တချို့ပြည်သက်တွေအသိမတိကြောင်တယောက်တည်းကိုအားမရဘူးခင်ဗျာဒါနဲ့ပတ်သက်လို့ဟိုသူမနေညမပြုတ်တင်ဘူးလို့တတ်မွန်ထင်တယ်။အရှိတပတ်မှလည်းနေဤဝင်ထွက်တော့ကလည်းသူမပြုတ်တင်သေးဘူးလို့တတ်မွန်ထင်တယ်။ဒါတတ်မွန်ရဲ့ခန်းစားချက်တော့ကြောက်လေကြောက်ပဲပြောရတာ။ဆိုတော့မပြုတ်တင်သေးဘူးလို့ထင်တယ်။ဒါပေမဲ့ဟိုပြုတ်သွားတယ်ပေါ့နော်။ပြီး safe song ဟိုဒီနှုတ်ဆက်တဲ့ချင်းမှလည်းသူဆိုသွားတာကဒီဟိုဒီတန်ရံမရိန်းနဲ့ပတ်သက်တဲ့တချင်းကိုဆိုသွားတော့မိခင်တယောက်အနေနဲ့ဆုံးအောင်သွားတာပေါ့။ဟိုခံစားရတာကြီးကလေတကယ်စိတ်မကောင်းသူ့လည်းမပြုတ်စေချင်ဘူးပြီးသူဆိုတဲ့တချင်းကလည်းတကယ်အရင်ဟတ်ချီရဲ့မိခင်တယောက်ဖြစ်နေတော့လေဟုတ်စိတ်ငယ်ကိုခံရဖို့ဒီတင်တာတွေ့ရတယ်အဲ့ဒါကြောင့်မတက်ပြေလို့ပြောကြရပါတမုံချစ်တဲ့သူတွေကအရင် serious ဖြစ်နေကြအရင်လည်းစိတ်ပူကြတာပေါ့နော်ဆိုတော့တမုံကဟိုကလေးဆန်နေပေါ့နော်အဲ့လိုမျိုးဆိုပြီးတော့ကလေးဆန်နေတော့သူအရင်ခံစားသွားမလားဆိုစိတ်ပူကြတဲ့သူရှိရအဲ့လိုမျိုးစိတ်ပူတာတက်တာအောင်တမုံကပြောတာဗာကျန်တာဘာမှမဟုတ်ပါဘူးတမုံကဟိုပေါ့နော်ဟိုစိတ်ပူတယ်လို့မျိုးအဲ့လိုမျိုးမဟုတ်ပါဘူးကိုလည်းအတိုင်းတာတစ်ခုထီတော့ရင်ကျက်ပါရဲ့ဗာဆိုဟိုတယောက်နဲ့အများဆိုတော့လေအကုန်လုံးသာဒီပြောသမျှဆိုသမျှကိုလိုက်ခံစားနေတမုံနေစရာရှိမှလည်းမဟုတ်တာအလို့ပြန်တမားတယောက်ရဲ့ဖြတ်သန်းနေတဲ့ဒါရိုးနေပါ ਈ ဒါတွေကတော့လေဆိုတော့ဟိုပရိသတ်တွေစိတ်မပူစေချင်လို့ပါไลฟ์ตามกูได้จริงๆนะรู้ป่ะเนี่ยเอาเลือดนี่แหละมาหาหนูเนี่ยนี่ไปหาพี่อ่ะเนี่ยมาดูติล่ะไลฟ์มาโกจ้าได้ตัวรู้เนี่ยสุหันอตันฤเนี่ยพอทีวีอ่ะจี้ได้หาเนี่ยอามิยะอูอภิมาจ้าတော့ตัวรู้อตันลงว่าโหนินิกะกะตัวรู้โหตัวรู้ผ่อเผยตาจี้อ่ะล่ะสรอกนี่ဟုတ်အာပို့ပြီးတော့အားရတယ်ဟိုဒီနှစ်ကဘယ်လိုဖြစ်နေလဲဆိုတော့သွားကြည့်မဲ့ရမှာအမြဲတမ်းဟိုနေမကောင်းဖြစ်တာနဲ့အလုံးနဲ့အဲ့လိုလွဲနေတာအခုချိန်ကြီးတော့ live ကိုမကြည့်ရသေးဘူးဟုတ်အာတမုံအတက်နိုင်ဆုံးတမုံအာဒီအနုပြင်လမ်းချောင်းမှာလည်းအကောင်ဆုံးကြိုးစားပြီးတော့အာပရိသတ်တွေရဲ့ဆန္ဒပြည့်အောင်ဖြစ်စေပေးနေပါတယ်အခုဆိုလဲရုပ်ရှင်ကားရဆိုလဲဆိုတာဇက်တိုက်ဖြစ်နေပါပြီအရှိမှလဲသခင်ငပီတို့ဇာရှိရအခုလဲပိုနေတို့ကတင်နေတယ်နောက်လာကြလို့ရှင်လဲခြီဆွဲကားလဲတင်မယ်ဇက်တိုက်ဖြစ်နေတယ်ဟိုအဲ့တော့တမုံမျောလင့်နေတဲ့ပရိသတ်တွေလဲဝမ်းသာမယ်ကျေနပ်မယ်လို့ထင်ပါတယ်ဟုတ်